မင်္ဂလာပါရှင်မလာဆ6ရက်နေ့နေ့တွင်ပိုင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်မလာ15ရက်နေ့တုန်းကနိုင်ငံတော်စစ်တပ်နဲ့ရဲကပစ်ခတ်နေနေလို့တေဆုံးသူ20ထက်မနည်းရှိခဲ့တယ်လို့နိုင်ငံရေးကြီးအများကြီးကိုညီဆောင်ရှောက်ရေးအသင်း ABB ကထုတ်ပြန်ပါတယ်မြန်မာစစ်ကောင်စီကနိုင်ငံကအတိုင်းဝမ်းရဲ့ထောက်ခံမှုရဖို့ငားရန်ထားတဲ့ကနေဒါလော်ဘီကုမ္ပဏီကပုတ်ကုန်တော့ဟာမြန်မာနိုင်ငံကိုဒီနေ့လာဖို့ရှိနေပါတယ်အဲ့ဒီသတင်းတွေပါဝင်နောက်ဆုံးရသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ် အကြံဖတ်ဖြိုခွင့်မှုတန်းကိုပြင်းထန်ဆုံးရင်ဆိုင်ခဲ့ရတယ်။နိုင်သားမျိုးနယ်ပါဝင်ရန်ကုန်မြို့တွင်ရှိမြို့နယ်၊ချောင်းမြို့နယ်မှာအကြံဖတ်စေအုပ်စုကနေစေအုပ်ချုပ်ရေးမှာရှယ်လော့အာနာကျင့်သုံးမှုထုတ်ပြန်ကြေညာခဲ့ပြီးအဲ့ဒီစေအုပ်ချုပ်ရေးဟာစစ်မြေပြင်မှာတမူဝအာနာကျင့်သုံးမှုအတိုင်းတာဝန်ကျင့်သုံးခွင့်ရှိတဲ့အတွက်ပြင်းထန်တဲ့စီရင်ပိုင်ခွင့်ဖြစ်ပါတယ်။အကြ
ကျန်းဖတ်ပြစ်ခတ်နေနေလို့သေဆုံးသူ20ထက်မနည်းရှိခဲ့တယ်လို့နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်း ABB ကထုတ်ပြန်ပါတယ်။ABB ရဲ့လက်လောရရှိထားတဲ့စီးရင်အရာစစ်ကောင်စီရဲ့တပ်တွေကကျန်းဖတ်ပြစ်ခတ်နေနေလို့မတ်လ 15 ရက်နေ့ကနိုင်ငံတော်အသေဆုံးခဲ့ရသူတွေကိုဖော်ပြခြင်းပါတယ်။မန္တလေးတိုင်းမြင်းကျန်မြို့မှာမြို့သမီးတူအပါဝင်4ဦးကြာဆုံးခဲ့ပါတယ်။မန္တလေးမြို့မှာ2ဦးကြာဆုံးသွားခဲ့ပြီး တပိတ်ချင်းမြို့နယ်ချောင်းကြီးကျေးရွာမှာကိုရန့်ဖြစ်ဆိုထားတဲ့မိန်ကလေးငယ်တအူးပါဝင်9ဦးကြာဆုံးခဲ့ပါတယ်။ဘကိုးတိုင်းကျိုးပင်ကောင်းမြို့မှာအရက်သားတအူးကြာဆုံးသွားခဲ့ပြီးဘကိုးမြို့မှာတော့ဆိုင်ကယ်စီးလာတဲ့မျိုးသားတအူးကိုစစ်တပ်နဲ့ရဲကရက်တံမို့လှန်တရာမှာမရက်ပေးတဲ့အတွက်ဆိုင်ကယ်ကိုကန်လှဲကြပြီးပြစ်သက်ခဲ့တဲ့အတွက်တအူးကြာဆုံးခဲ့ပါတယ်။ရုံတိုင်းဒေသကြီးလို
go. Anadin Sikansi at Dadriga and the Tingo deep deep Kerajan, Jason Dwagabare. Tabian, at that house, they went in Mutamino Uha in Emani Tiny Jay. Jenny Sitaka, the Bin Shuti Lama the Shop, Big Cat Dwarre, Jason Dwagabare. Sakaina Moyama, Jiwa sit down with the Bay Mabi again. Luruka go Lilan, Peso, Pansy B, Big Cat Kerajan. At that lizard, Winji, Muda do Jason Gay Lutiabare. Nigga Nyakuna Guelaga. ယုံနိုင်နေတာကြီးတောပုံမျိုးနယ်ဝါဇုံမှတ်တိုင်နီမှာပြုလုပ်နေတဲ့ညထိုင်တဲ့ဘိတ်ကိုအာနာသိန်းစစ်ကောင်စီရဲ့တပ်တွေကရောဘာကြီးတွေအဖြစ်ဖြစ်စစ်တွေနဲ့ပါပြစ်ခတ်ပြီးဖြိုခွင်းလို့ပြည်သူတို့ဦးခေါင်းကိုကြီးထိမှန်သိဆုံးခဲ့ပြီးအခြားကြီးထိမှန်တဲ့ပြည်သူတွေနဲ့ရောဘာကြီးထိမှန်သူတွေပါရှိခဲ့တယ်လို့သိရပါတယ်နောက်ထပ်ပြစ်ခတ်ခံရတဲ့တဦးကိုတော့အကြမ်းဖက်စစ်ကောင်
ไอ้หมาติดติดเนี่ยตัวสวนเพชรเลยว่ะไอ้เนี่ยมาได้ดิมั้ย
เนาะแล้วนี่ดีมั้ยตรงเนี่ยไอ้มาตั้งชอบดีแล้วเนี่ยที่วนขึ้นดอกแล้วแม่ดีอยู่มาดีแต่ไอ้ทางใดไอ้ที่ที่ตื้นมาดีดอกตรงนี้ค่ะวินาดีขึ้นเตะที่รู้สิงตะไงยิงก้าเราไม่ตู้ตู้กงแค่สีว่าไอ้มาที่ตะมาใกล้ไปกงแค่สีอ่ะแค่สีเยอะชื่อเองเนี่ยมาดีแล้วที่มาชื่อไอ้ดีกันที่พวกเอาไว้เนี่ยเพื่อนหายมองทางนี้ก็วนดีอ่ะโอ้ตัวตั้งชาวดีก็แล้วนี่ดีขึ้นนะแต่ก็จะดีขึ้นดีแล้วตั้งใจเราส่วนมากว่
တိကတို့ကအားကြီးဝင်တောင်းရမ်းနေဖြစ်နေတဲ့ခါကျတော့ဟိုထွက်တော့မရအောင်အခုနည်းနည်းကိုဒီအိမ်သားနေတယ်အဖြစ်နေဆက်ကြည့်ရတာပြီးတော့အန်တိတ်မှာပုံနေကြတဲ့ကိုတိုင်ငယ်ချင်းနေနဲ့အသွားပြန်မလို့နော်ဒါအဲ့ဒီပို့ပြီးတော့အချင်းချင်းကြည့်တကယ်တကယ်ဘုံဝင်လာခြင်းကအင်းကအဆင်မပြေအောင်အင်းအားဘယ်လောက်ပဲရှိမယ်စေကနဲ့အလုံးလုံးရှိမှအကြောင်းဆက်ဖိုက်တော့ပဲရှိတယ်ပထမရောက်ရောက်နှစ်သိတာပဲရှိရင်ဝင်လာကိုဝင်ကြည့်ရအမြောင်ပြောမှဟိုသူတို့နောက်ထပ်သူနေသွားတယ်70နာရီခွဲ70နာရီလောက်မှသူတို့ခဏနေသွားတယ်နေသွားပြီးတော့မှနောက်ထပ်နည်းကားနှစ်စီးသုံးစီးတော့သူတို့ထည့်ရတာထည့်ရလာပြီးတော့မှဟိုသူတို့ဆက်ပြီးတော့စောင့်ကြည့်တယ်ငါထပ်ပြီးတယ်လက်ကြည့်လိုက်ပြီးတော့စောင့်ကြည့်ရယ်စောင့်ကြည့်ပြီးတော့မှဟိုဘယ်လိုလဲနေပြီးတော့ကားနှစ်စီး70ခွဲ70လောက်ကိုပြန်စင်သွားတယ်ပြန်စင်သွားပြီးတော့မှတင်းလုံးခါတယ်ခုကဘယ်လိုမျိုးအခြေအနေရှိလဲဗျတနားီခွဲတော့ကြည်လာတော့အဲ့မှာလည်းလည်းဟိုသူဆုံးဆုံးစစ်စာနည်းနည်းရှိတယ်။အပြင်နဲ့နောက်ပိုင်းကျတော့လုံးဝနေသွားတယ်။ဘာတမ်းမှမကြောက်တော့။ဒီမနေ့လည်းဟိုတော့လောဆယ်တော့ဘာတမ်းမှမကြောက်သေးဘူး။ခဏနေတော့မှပဲဒီနေ့တန်းထိပ်သွားပြီးတော့ဟိုအကဲခက်ပြီးမှရတယ်။အဲ့တော့သူတို့ကဟိုညနေကကင်ပုံကစနိုက်ပါနဲ့လေထားထားကြတော့လေ။ဟိုအရင်လည်းကိုယ်လည်းအကဲခက်ပြီးတော့မကြည့်ရသေးဘူး။ဟုတ်ကဲ့။လည်းရအောင်ကြည့်ရမှာ။ဟုတ်တေးဆုံးသွားတဲ့သူရောအခုပမာထားလဲပြီးတော့ဘယ်လိုစီစဉ်မှုရှိရလို့သိရလဲဗျ။အဲ့ဆုံးသွားတဲ့တယောက်ကိုတော့ကျွန်တော်တကယ်မရသေးဘူး။ဟိုဒီတေးရဲ့တယောက်ကတော့ဒီကဟိုဟိုကိုယ်ချက်ွက်ထက်လူကြီးပဲဝိုင်းဆွဲပြီးတော့ဟိုဟိုအဲတိဆောင်မနိုင်အောင်လားတိဆောင်မနိုင်အောင်ဒီတွန်းနေတာပြီးတော့တင်ပါလိမ့်မယ်။အဲ့လိုပြောရဲ။ဒီကနေပြီးတော့ဟိုဘာတွေများပြောချင်နေလဲဗျဒီအာနာသိန်းဖွဲ့ဦးလေ။ပြောရတော့အကိုရေဟိုသူတို့တွေကဟိုဘယ်လိုပြောမလဲဟိုကြီးကံနေနဲ့ဟိုကြီးအစ်စ်တွေနဲ့ဟိုတော့ဒီပြည်သူတွေကိုတတ်ဖြတ်ပြီးတော့ဒီမှာတော့လောကသူတို့လက်မခံဘယ်လိုမှတော့လက်မခံပါဘူးပြောရှင်အခုဒီကိစ္စရေမြန်မာတို့ကဟိုငင်းငင်းချမ်းချမ်းနဲ့အများတစ်ပိတ်ကိုပေါ့ကိုအေးအေးဆေးဆေးဒီမှာထိုင်နေရပုံမှန်ဆိုရှင်မြန်မာတို့ကအများတစ်ပိတ်ကိုညောင်းအောင်ညောင်းနေပြီအဲဒီနဲ့ဟိုကိုကလည်းဒီမှာပထန်းလဲပြုတ်နေရဆိုတော့ဟိုက်ပဲအပီပထန်းကြီးမှကိုရသူတို့ဒီအိတ်ဘတ်ဆိုင်းမှာว่าจะไม่ไกลซะกูกูเนี่ยชิบดิอ่ะโดนๆไปๆๆคิดจ๋าอ๋อคิดจ๋าสรุปว่าเตียอ่ะหูญาติพี่น้องอ่ะแหละหูเล่นแม่ไก่สวยตู้ตัดเพ็ดเนี่ยแหละไม่หอบอ่ะแหละอีนี่ไปตบดิปุ๋ยปีดูนี่กูคิดกูแน่หายหูตาวผู้เนี่ยอะห่าตู้บักอ่ะดิโนยูเนี่ยสรุปญาติพี่น้องอ่ะแต่ตรงมาตู้เล่นแค่มาเลยไม่หอบอีดิเกษาแล้วว่าขึ้นแล้วไม่ขึ้นเต็มโอ้ตู้ไหนๆนะคะเอาไว้เอาไว้ได้เงี้ยตู้ตกကျိုက်ထုံမြို့နယ်တင်စီရမြို့နယ်မှာတော့ဒီနေ့မနက်ပိုင်း၄နာရီလောက်ကလူမဲ့တပိတ်ကိုပြုလုပ်ခဲ့ပါတယ်။မန္တလေးပါဝင်နေရအသီးသီးမှာလည်းဆရာနာရှင်စန့်ကျင်ရေးပြည်သူတွေကဆက်လက်ဆန္ဒထုတ်ဖော်နေကြပါတယ CDM လှုပ်ရှားမှုဆောင်ရွက်နေတဲ့နိုင်ငံဝန်ထမ်းတွေအပေါ်ဖိနှိပ်တာချိန်ချောက်တာမတရားရေးယူဆောင်ရွက်တာတွေပြုလုပ်နေတဲ့ဝန်ထမ်းဖွဲ့စည်းတွေနဲ့ဌာနဆိုင်ရာအကြီးအကဲတွေအပါအဝင်သက်ဆိုင်ရာတာဝန်ရှိသူဝန်ထမ်းတအူးချင်းစီကိုမှတ်တမ်းထားဖော်ထုတ်ပြီးထိရောက်စွာအရေးယူသွားမယ်လို့ပြောင်းစုလွတ်တော်ကိုစားပြုကော်မတီ CRPH ကထုတ်ပြန်လိုက်ပါတယ်။တရားမဝင်အာဏာသိမ်းစစ်ကောင်စီရဲ့အမိန့်ကိုကျွန်းနော်နာခဲ့ပြီးဝန်ကြီးဌာနအသီးသီးရှိအဖွဲ့အစည်းတွေဦးစီးဌာနအကြီးအကဲတွေက CDM လှုပ်ရှားမှုဆောင်ရွက်နေတဲ့ဝန်ထမ်းတွေကိုဆောင်ရမ်းစစ်ဆေးမှုနီလန်းတွေနဲ့အေးအေးယူပြစ်ပေးဖို့ချိန်ချောက်စာတွေပေးပို့လျက်ရှိကြောင်းနဲ့စီတန်လှူရှားမှုမှာပါဝင်တဲ့အတွက်မတရားဖိနှိပ်အေးအေးယူခြင်းခံရတဲ့နိုင်ငံဝန်ထမ်းတွေကိုပြည်သူအစိုးရကနေ
mula lo tawe ne timye yin ni na mu re pyan le ku za nai yin ne khon pyu chi myaw mu re saung yet twa me apyin a cha do chou naw thain thain khan ya ra re thaw nan cha khan ya ra re shi kae yin le pye mu mat dan re ko chwin che ma shi pae phyat de lo chin nya lai da ba မြန်မာ စစ်ကောင်စီက နိုင်ငံတကာ အသိုင်းအဝိုင်းရဲ့ ထောက်ခံမှု ရဝန် ငှားရမ်းထားတဲ့ ကနေဒါ လော်ဘီ ကုမ္ပဏီက ပုဂ္ဂိုလ်နှုတ်ဟာ မြန်မာ နိုင်ငံကို ဒီနေ့ လာရောက်ဖို့ ရှိနေပါတယ် ကနေဒါ နိုင်ငံကုလ လက်မှတ်ကင်ဆောင်ထားတဲ့ ကနေဒါ လော်ဘီ ကုမ္ပဏီက ပုဂ္ဂိုလ်နှုတ်ဟာ မြန်မာ Airway International MAI လင်းယင် အမှတ် HM802 နဲ့ ဒီနေ့ မတ်လ 16ရက်နေ့ ည 8:00 မှာ ရန်ကုန်မြို့ကို စက်ရောက်မှာ ဖြစ်တယ်လို့ သိရပါတယ် အဲ့ဒီ လင်းယင်ဟာ ကိုရီးယား နိုင်ငံ ဆိုမျိုး အင်ချွန်းလေဆိပ်က နေ ထွက်ခွာလာမှာ ဖြစ်ပါတယ် မြန်မာ နိုင်ငံမှာ ရှိစဉ် အတွင်း သူတို့ အတူတွေနဲ့တွေ့ဆုံမလဲဆိုတာကိုမသိရပါပေမဲ့ကနေဒါလော်ဘီနှုတ်ဦးဟာအာနာသိန်းစေအောင်စုကကာကွယ်ရေးဝင်ကြီးဗိုလ်ချုပ်ကြီးမြထွန်းနဲ့တွေ့ဆုံမယ်လို့ယုံကြည်ရပါတယ်။မြန်မာစစ်တပ်ရဲ့အာနာသိန်းမှုနဲ့ပတ်သက်ပြီးအမေရိကန်နဲ့အခြားသောနိုင်ငံတွေကိုအခြေအနေမှန်ကိုရှင်းပြနိုင်ဖို့အတွက်ဆိုပြီးအစ္စရေးကနေဒါလော်ဘီကိုမြန်မာအာနာသိန်းအုပ်စုကအမေရိကန်ဒေါ်လာ 200,000 နဲ့ငှားရမ်းခဲ့တယ်လို့အမေရိကန်တရားရေးဝင်ကြီးဌာနကိုတင်သွင်းတဲ့မှတ်တမ်းတွေကဖော်ပြတယ်လို့ ရိုက်တာသတင်းအရသိရပါတယ်။ဒေါက်တာအရီဘန်မီနာရှင်နဲ့သူ့ရဲ့ဒေကန်ဇန်မန်ဇွန်ကနေဒါလော်ဘီကုမ္ပဏီကအမေရိကန်မှာမြန်မာစစ်အာနာသိန်းအစိုးရအတွက်ကိုစားပြုလိုက်လံစည်းရုံးမှာဖြစ်တယ်လို့ Saudi Arabia, UAE, Israel နဲ့ Russia အပြင်ကုလသမဂ္ဂလိုနိုင်ငံတကာအဖွဲ့အစည်းတွေကိုလည်းမြန်မာစစ်တပ်အတွက် လော်ဘီ ကြိုးဆောင်မှာဖြစ်တယ်လို့ အတိုင်းမင်းလုပ်ငန်းသဘောတူညီချက်တရက်အရာသိရပါတယ်စစ်တပ်ဖိနှိပ်လှုပ်ဆောင်နေမှုတွေဆုံးသက်သွားအောင်လှုပ်ဆောင်နိုင်မှုအတွက်နိုင်ငံတကာအသိုင်းအဝိုင်းကအတူတကွစုပေါင်းရေးဖြစ်စဉ်တနိုင်ငံချင်းဖြစ်စေကူညီပေးကြဖို့ကုလသမဂ္ဂအထွေထွေအတွင်းမှုချုပ်ကတိုက်တွန်းလိုက်ပါတယ်အခြေအနေတွေတည်ငြိမ်အောင်ဆောင်ရွက်ဖို့နဲ့ဆွေးနွေးမှုတွေပြုလုပ်ဖို့ဒီမိုကရေစီလမ်းကြောင်းကိုပြန်သွားဖို့
ဒီမိုကရေစီလမ်းကြောင်းကိုပြန်တင်ပေးဖို့တိုက်တွန်းချက်တွေကိုပြည်မြောင်တင်းတင်းစန့်ကျင်ဖိစန်နေတာဖြစ်ပါနေခြင်းအတွက်မြားစွာတုံလုံးစိတ်ပြတ်မိကြောင်းနဲ့ဆန္ဒပြသူတွေကိုတပ်ဖြတ်ခြင်းတရားလက်လွတ်ဖမ်းဆီးခြင်းနဲ့ဖမ်းဆီးထိန်းသိမ်းသားသူတွေကိုညှဉ်းပန်းနှိပ်စက်တာတွေဟာအခြေခံလူခွင့်ရေးတွေကိုချိုးဖောက်တာဖြစ်ပြီးကုလသမဂ္ဂလုံခြုံရေးကောင်စီကထိန်းသိမ်းသိမ်းဆောင်
ဖြစ်တယ်လို့လည်းဆိုပါတယ်မြန်မာပြည်သူတွေသူတို့ရဲ့ဒီမိုကရေစီကိုပြင်းပြစွာလိုလားတောင်းတနေမှုတွေနဲ့အတူကုလသမဂ္ဂအထွေထွေတွင်းမှုချုပ်အနေနဲ့ဆက်လက်ရည်တည်သွားမယ်လို့လည်းပါရှိပါတယ်မြစမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါဆောင်းမြကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်